အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်16ရက်တလ2023ခုနှစ်ကနေလာမယ်တနင်္ဂနွေနေ့22ရက်တလ2023ထိဒီတပတ်တာမှာခနေတာမြတ်တွေ့ကြောင်းမဲ့ကံကြမ္မာတွေကိုဟောကြားပေးမှာဖြစ်ပါတယ်အခုစတင်ပြီးဟောကြားပေးမှာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကလာဘလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်လာဘလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာမိမိလုံသမျှကံကြမ္မာကိစ္စတွေကအပြီးမတတ်တာမျိုးတွေဖြစ်နေတယ်ပြီးတော့ကိုကိုတိုင်းကလည်းဆုံးဖြတ်ချက်တွေမှာမပြတ်သားတာမျိုးတွေဖြစ်နေတယ်အဲ့တော့ဒီတစ်ပတ်တာကာလာထဲမှာမိမိအနေနဲ့တဲတော့ကလမ်းညွှန်ထားတဲ့အရာကတစ်ခုခုကိုကိုကပိုင်မနေနဲ့ဆုံးဖြတ်ဖို့ကိုတိုက်တွန်းလမ်းညွှန်ထားတယ်။မိမိအနေနဲ့ဝေဝါးနေတဲ့အရာမျိုးဟိုကလောက်ရရင်ကောင်းလို့ဒီကလောက်ရရင်ကောင်းလို့နဲ့ဝေဝါးနေတာမျိုးတွေနဲ့အချိန်အကုန်မခံပါနဲ့တဲ့။ပြီးတော့အစိုးရပြောတယ်မပြီးမပြတ်ဖြစ်နေတာမျိုးတွေကလည်းကိုယ့်ရဲ့ဆုံးဖြတ်ချက်ပိုင်းနေနဲ့အဓိကသက်ဆိုင်ပါတယ်။ပြတော့တနင်္ဂနွေသားမီးဝင်နှန်းနေအခြေခံလူတန်းစားတွေလက်လို့စားတနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာရက်ဝဲကိုခီးပြီးပါရဲသွားတတ်တယ်အလုပ်ကိစ္စနဲ့ပတ်သက်ပြီးတော့ရက်ဝဲမသွားရရင်တော့မှမိမိရဲ့ဌာနမတူတဲ့မတူညီတဲ့ဌာနမျိုးတွေကိုသွားရတတ်တယ်အဲ့ဒီဌာနတွေကိုဝိုင်းဝန်းပြီးကူညီလုပ်ကိုင်ပေးရတတ်တယ်အဲ့ဒါကမိမိအနေနဲ့ရေရှည်အမြဲတမ်းအတွက်တော့မဟုတ်ပါဘူးတစ်ခဏအတွက်ပါပဲအဲ့ဒီလိုလုံရင်းကိုင်ရင်းနဲ့လုပ်ငန်းဝင်ထဲမှာပြဿနာလေးတွေအခုဖြစ်လေတွေပေါ်ပေါက်စရာတွေရှိပါတယ်သတိပြုပြီးတော့တွားလာလောက်ကိုင်းဖို့လိုအပ်ပါတယ်ပြီးတော့တနင်္ဂနွေသားသမီးကိုပိုင်လုပ်ငန်းလောက်ကိုင်းနေတဲ့သူတွေအနေနဲ့ကဒီတစ်ပတ်တာကာလထဲမှာမိမိလောက်ကိုင်းနေရတဲ့လုပ်ငန်းကိုယ့်ရဲ့ကိုပိုင်လုပ်ငန်းမှာပြဿနာတစ်ခုပေါ်ပေါက်တယ်အဲ့ဒီပြဿနာကအမျိုးသမီးတယောက်ကိုအကြောင်းပြုပြီးတော့ဖြစ်တဲ့ပြဿနာမျိုးတွေဖြစ်နေတတ်ပါတယ်ပြီးတော့တနင်္ဂနွေသားသမီးရှင်နေမြုံနိုင်တဲ့သူတွေအကြံစီအစ်စ်ကိုပေါ်ဆောင်ခြင်းတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီတစ်တယ်ကိုလုံးဝစတင်လို့မကောင်းသေးတဲ့ကာလဖြစ်ပါတယ်မိမိအနေနဲ့ခေတ္တခဏဆိုင်းငံ့ထားဖို့လိုပါတယ်ငွေကြေးကနေပတ်သက်ရင်တော့ဒီတစ်ပတ်တာကာလမှာငွေကအဝင်လဲရှိနေသလိုအထွက်လဲများနေမှာဖြစ်ပါတယ်လက်ထက်မှာစုမီဆောင်မီဖြစ်ဖို့တော့မရှိတဲ့ကာလပါပဲပြီးတော့တနင်္ဂနွေသားသမီးပညာသင်ခြင်းတဲ့သူမျိုးတွေအင်တာဗျူးတွားရောက်ပြီးတော့အလုပ်ကိစ္စမျိုးတွေဖြစ်ဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလမှာအများဆုံးစတင်တင်ပါတယ်နိုင်ငံခြားတော့ဖို့ကြံစီနေတဲ့သူမျိုးတွေတွင်လည်းအများဆုံးစတင်ဖို့လိုအပ်တဲ့ကာလဖြစ်ပါတယ်မိမိရည်ရွယ်ထားတဲ့အရာတွေရည်မှန်းထားတဲ့အရာတွေချိတ်ဆက်ရမယ့်အရာတွေကိုအများဆုံးစတင်ပေးပါဒီတစ်ပတ်တာကာလထဲမှာစတင်ခြင်းဟာကိုယ့်အတွက်ကံကောင်းခြင်းတွေကိုဖြစ်စေမှာဖြစ်ပါတယ်ကျမ်းမာရေးအနေနဲ့တနင်္ဂနွေသားသမီးရဲ့အနေနဲ့လေထိုးလေအောင်နဲ့ပတ်သက်တဲ့ဝေဒနာမျိုးတွေဖြစ်ဖို့ရှိပါတယ်ဂေဟုပြုပေးပါငယ်ရွယ်သူတနင်္ဂနွေသားသမီးရဲ့အနေနဲ့ကတော့အချစ်ရင်းနဲ့ပတ်သက်ရင်မိမိချစ်သူရဲ့မိမိအပေါ်ကိုနိုင်စားခြင်းကြောင့်အရန်ကိုပင်ပန်းစင်ရနေတတ်တယ်စိတ်တွေအရန်ပင်ပန်းနေတတ်တယ်ကိုယ်ကိုအကောင်းမမြင်ဘူးတခြားလူတွေနဲ့နိုင်ရှင်တဲ့အခါကျရင်တခြားလူတွေကအကောင်းမိမိကပဲအဆိုးအဲ့ဒီလိုမျိုးတွေဖြစ်နေတတ်တယ်အဲ့ဒီအတွက်မိမိအနေနဲ့ဒီတစ်ပတ်တာကာလထဲမှာစိတ်ပင်ပန်းရတာမျိုးတွေအဓိကဖြစ်နေရကြုံနေရတတ်တဲ့ကာလဖြစ်ပါတယ်ပြီးတော့တနင်္ဂနွေတောင်ပြီးအိမ်အောင်တဲ့တွေအနေနဲ့ကဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးမှာကိုယ့်ရဲ့အိမ်အောင်ဘက်ကအမျိုးသမီးမအိမ်နောက်ဘက်ကအမျိုးသမီးဆိုတဲ့ဟာကမယောက်ျားလေးတနင်္ဂနွေသားသမီးဆိုရင်ကိုယ့်ရဲ့အိမ်နောက်ဘက်ကအမျိုးသမီးပေါ့အဲ့ဒါကိုပြောတာနော်တနင်္ဂနွေသားသမီးယောက်ျားလေးအနေနဲ့ကိုယ့်ရဲ့အိမ်နောက်ဘက်ကျမကြီးချူရတတ်ပါတယ်ထီထိုးမယ်ဆိုတော့တနင်္ဂနွေသားသမီးတွေနဲ့6နဲ့1ကိုပေါအောင်ထိုးပေးပါရေရရအနေနဲ့ကတော့ဖျားတဆူဆူရဲ့စနေတော့ကိုသွားပြီးတော့ရေသက်ပဲပေးပါအဲ့ဒါဆိုရင်မိမိစီကိုကောင်းသောကံတရားရည်တာရရှိစေမှာဖြစ်ပါတယ်ကြာတနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကကူယော့ဖော်ဂျွန်လို့ဆိုတဲ့နမိတ်ကပြကြီးစိုးနေပါတယ်။ကူယော့ဖော်ဂျွန်ဆိုတဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးအနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးပိုင်းနဲ့ပတ်သက်ပြီးတော့ငွေကြေးနဲ့အဝင်ရှိသလိုငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ဖြည့်ရှင်းရတဲ့ကိစ္စမျိုးတွေလည်းကြုံရတတ်ပါတယ်။အဓိကကဒီတစ်ပတ်တာကာလထဲမှာတနင်္လာသားသမီးတွေနဲ့မိမိလုပ်ကိုင်သမျှကိစ္စတော်တော်များများကိုချိုးညီစွာနဲ့ဖြတ်တန်းဖို့တဲတော့ကတိုက်တွန်းထားပါလေအချိုးညီစွာနဲ့ဖြတ်တန်းဖို့ဆိုတာကဥမာအိမ်အောင်တဲ့ဆိုရင်လည်းမိမိအိမ်အောင်ဘက်ကိုလည်းအချိန်ပေးဖို့ငွေရှာတဲ့အပိုင်းမှာလည်းငွေရှာဖို့အပေါင်းအသင်းတွေနဲ့တွေ့တဲ့အခါလည်းအပေါင်းအသင်းတွေနဲ့တွေ့ဖို့ကျန်းမာရေးလိုက်စားတဲ့အရာကြီးလည်းကျန်းမာရေးကိုလိုက်စားဖို့မြတ်မြတ်တတအရာအားလုံးကိုအချိုးညီစွာနဲ့ဖြတ်တန်းဖို့လိုပါလေတစ်ခုခုဘက်မှာအဆုံးရောက်နေလို့မရဘူးအပေါင်းအသင်းတွေနဲ့ကြီးပဲလုံးဝအချိန်ပုံနေတယ်မရဘူးငွေပဲရှာနေတယ်မရဘူးအဲအိမ်အောင်ဘက်ပဲအချိန်ပြင်းနေတယ်ဖြစ်နေပါလေလည်းမရှာဘူးအဲ့လိုလည်းမရဘူး
အဲ့တော့ဒီတစ်ပတ်တာကာလနဲ့မှာတနင်္လာသားသမီးတွေအတွက်အရေးကြီးတဲ့ကိစ္စကကိုလုံးသမျှအရာတွေမှာအဆုံးမရောက်ဘဲနဲ့အချိုးညီစွာနဲ့ဖြတ်သန်းဖို့တိုက်တွန်းထားပါတယ်ပြီးတော့တနင်္လာသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်ရစားတနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာစင်းစရာပိုင်းတွေပြဿနာတက်တက်တယ်ပြီးတော့အခက်လူကြီးစီကနေပြီးတော့ငွေကြေးစုချင်းမြင့်တာမျိုးတွေရရှိတတ်တယ်အဲ့တော့ကောင်းခြင်းရောဆိုးခြင်းရောနှစ်မျိုးလုံးတွန်တွဲပြီးလာတာဖြစ်တဲ့အတွက်ကောင်းခြင်းကတော့မိမိအနေနဲ့ပြဿနာမရှိဘူးဆိုးခြင်းဖြစ်တဲ့အစောကပြောတဲ့စင်ရင်စရာပိုင်းတွေမှားယွင်းတတ်တာမျိုးဖြစ်တဲ့အတွက်သတိထားဖို့လိုတယ်မိမိအနေနဲ့စင်ရင်စရာတွေလောက်ကန်နေရတဲ့စင်ရင်စရာပိုင်းနဲ့ပတ်သက်နေရတဲ့တနင်္လာသားသမီးတွေဆိုရင်တော့သတိပြုပြီးဖြတ်တန်းဖို့လိုတဲ့ကာလဖြစ်ပါတယ်ပြီးတော့တနင်္လာသားသမီးကိုယ်ပိုင်လုပ်ငန်းလောက်ကန်နေရတဲ့သူတွေအနေနဲ့ငွေကြေးချင်းငားတဲ့ကိစ္စမျိုးတွေနဲ့ပတ်သက်ပြီးတော့ပြဿနာပေါ်ပေါက်တတ်တယ်မိမိကလုပ်ငန်းရဲ့လိုအပ်ချက်ကြောင့်တတော်တယောက်စီကငွေကြေးချင်းငားတယ်အဲ့ဒီငွေကြေးချင်းငားတာကကိုယ်ပြောထားတဲ့အရာကာလတစ်ခုအတွက်ခဏဆိုင်ငံဖို့ကြာဖို့တော့ကိုပထမဆုံးကပြောထားတယ်ဒါပေမဲ့ချက်ချင်းပြန်တော့တာမျိုးတွေကြောင့်စကားတွေများတာမျိုးတွေဒါမျိုးတွေကြုံရတတ်ပါတယ်ပြီးတော့တနင်္လာသားသမီးရင်းနှီးမြှုပ်နှံခြင်းနဲ့တူတယ်အကြံစီအစ်စ်ကိုပေါ်ဆောင်ခြင်းနဲ့တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးကိုအကြောင်းပြရတဲ့လုပ်ငန်းမျိုးတွေအဓိကများများလှုပ်ဆောင်တင်ပါတယ်ကျန်တဲ့လုပ်ငန်းတွေကတော့ပုံမှန်လေးပဲလှုပ်ဆောင်ပါလုံးဝလှုပ်လို့မရတဲ့ဟာမျိုးတော့မရှိပါဘူးပြီးတော့တနင်္လာသားသမီးငွေကြေးကန်တဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကလာနေမှာရှေ့ပိုင်းမှာပြောခဲ့ရသလိုငွေကြေးကအဝင်လဲရှိနေမယ်အထွက်တွေလည်းရှိနေဖို့ရှိပါတယ်အဲ့ဒီအထွက်ပိုင်းဆိုင်ရာမှာအဓိကကဖြည့်ရှင်းရတာမျိုးစကားပြောရတာမျိုးအဲ့လိုမျိုးကိစ္စမျိုးတွေပါဝင်လာတတ်ပါတယ်ပြီးတော့တနင်္လာသားသမီးပညာရေးကိစ္စအင်တာဗျူးဖြည့်ဆိုမဲ့သူမျိုးတွေဆိုရင်ဒီတစ်ပတ်တာကာလထဲမှာအမြန်ဆုံးစတင်တင်ပါတယ်ပညာရေးအင်တာဗျူးကိစ္စတွေကံကောင်းခြင်းတွေရရှိဖို့ရှိပါတယ်နိုင်ငံခြားတော်ဖို့ကြံတည်နေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာခေတ္တခဏရပ်တန့်ထားဖို့ဆိုင်ငံ့ထားဖို့လိုပါတယ်ပြီးတော့တနင်္လာသားသမီးတွေအနေနဲ့ကျန်းမာရေးနဲ့ပတ်သက်ရင်တော့ဒီတစ်ပတ်ကာလမှာခြေထောက်ခောက်တာမျိုးခြေထောက်အယိုးအစစ်တွေနာကျင်တိုက်ခဲတာမျိုးတွေဖြစ်ဖို့ရှိပါတယ်။ငယ်ရွယ်သူတနင်္လာသားသမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်မိမိမှာချစ်သူမရှိသေးတဲ့သူမျိုးတွေဆိုရင်တော့ချစ်အစ်စ်တွေတွေ့တတ်တယ်။ချစ်သူရှိပြီးသားသူမျိုးတွေဆိုရင်လည်းဒီတစ်ပတ်ကာလထဲမှာမိမိအနေနဲ့စမ်းပွင့်ပြီးတော့ကိုယ့်စီကိုနောက်ထပ်ချစ်စရာကြိုက်စရာပုံစံမျိုးတွေချီကပ်တာမျိုးတွေခံရတတ်တယ်။နောက်တစ်ခုကအရင်အတိတ်နဲ့ဆိုင်တဲ့အချက်ဟောင်းမျိုးတွေနဲ့ပြန်လဲဆုံးဖြတ်ရတာမျိုးတွေကြောင့်ကိုယ်တွေချစ်သူနှစ်ဦးကြောင့်မှနည်းနည်းလေးတွေစကားများတာမျိုးပြိပကဖြစ်စရာမျိုးတွေကြောင့်အတက်ပါလေ။ပြီးတော့တနင်္လာသားသမီးအိမ်အောင်တွေအနေနဲ့ကတော့ဒီတစ်ပတ်တာကာလဒီမှာလုပ်ငန်းအစ်စ်အကြံစီအစ်စ်တွေစတင်ဖို့ရှိပါတယ်။မိမိအနေနဲ့အိမ်အောင်အိမ်ပိုင်းမှာတော့ပြောစရာကိစ္စမရှိပါဘူး။ကံကောင်းခြင်းတွေရှိနေပဲကာလလို့ပြောလို့ရပါတယ်။ထီထုံးမယ်ဆိုရင်တော့တနင်္လာသားသမီးတွေအနေနဲ့၃ညနဲ့၄ကိုပေါအောင်ထိုးပေးပါ။ရေတရာအနေနဲ့ကတော့မိမအမျိုးသမီးတူဦးလမ်းပေါ်မှာတောင်းရနေတဲ့အမျိုးသမီးတူဦးကိုမိမိတတ်နိုင်သလောက်ငွေကြေးဒါနပြုရင်းနဲ့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာအင်္ဂါသားမိတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပ်ပြားကလာဘလို့ခေါ်တဲ့နမိတ်ကပ်ပြားပဲကြာနေပါတယ်နော်ရှေ့ဘက်မှာတနင်္ဂနွေတော့လည်းကြာတယ်ဒါပေမဲ့မတူညီတဲ့အရာကအင်္ဂါသားမိတွေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိစီကိုပျော်ရွှင်ရှင်စီရာတွေနဲ့ချစ်ချင်းမြတ်တာတွေရောက်ရှိလာတတ်တယ်။ချစ်ချင်းမြတ်တာတွေနဲ့ပျော်ရွှင်စီရာတွေဆိုတဲ့အရာမှာနှစ်မျိုး။ချစ်ချင်းမြတ်တာဆိုတာကလူငယ်တွေအနေနဲ့တော့မိမိကိုချစ်နေတဲ့ဒီကိုယ့်ရဲ့ချစ်သူတွေ၊ကိုယ်ချစ်ခင်ရတဲ့သူတွေ၊သူတို့တွေချစ်ချင်းမြတ်တာတွေကိုရရှိတတ်တာမျိုး။ပြီးတော့ပျော်ရွှင်စီရာဆိုတဲ့အရာမှာအလုတ်ကိုင်း၊ငွေကြေးပိုင်းအဲ့လိုမျိုးပျော်ရွှင်စီရာမျိုးတွေရရှိတတ်တယ်။တစ်ခုရှိတာကငွေကြေးပိုင်းအဝင်နဲ့ပတ်သက်ရင်တော့အင်္ဂါသားသမီးတွေအနေနဲ့ဝင်လဲဝင်သလိုမျိုးပြန်ပြီးတော့ဝင်တဲ့ငွေကြေးတွေထဲကနေရော၃ပုံပုံရင်တပုံတော့ကပြန်ပြီးတော့ထွက်နေတတ်တယ်။ပြီးတော့ဂီယူဆိုင်ရမယ့်ကိစ္စတစ်ခုကတော့အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလအထဲမှာအဓိကကကတက်ဆိုင်ပါတယ်။ဝင်တဲ့နေ့အနေနဲ့ကိုယ်အပြောင်းလဲပတ်သက်ပြီးတော့စိတ်နည်းနည်းလေးညစ်ရတတ်တဲ့ကာလမျိုးဖြစ်ပါတယ်။ပြီးတော့အင်္ဂါသားသမီးဝင်တဲ့နေ့အခြေခံလူတွေလက်လို့စားအင်္ဂါသားသမီးတွေပြန်တက်လာ။အလုံးဝမင်္ဂလာပါဗျာနော်။အစောကလိုင်းလေးကျသွားလို့ဗျာနော်။မင်္ဂလာပါနော်။ဆုံးကပြောနေတာကအင်္ဂါသားသမီးတွေဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လို့စားအင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလအတိုင်းမှာဝန်ထမ်းတွေအနေနဲ့ကိုမလုပ်ချင်တဲ့နေရာတွေကိုမသွားချင်တဲ့နေရာတွေကိုမပြောင်းချင်ရတဲ့ဌာနဆိုင်တွေကိုပြောင်းလဲပြီးကင်လွယ်ဖို့ခိုင်းရတာတွေခံရတတ်တယ်။အဲ့ဒီအတွက်စိတ်ညစ်ရတတ်တယ်။ပြီးတော့ဝန်ထမ်းတွေအနေနဲ့
ဆင်းရရတာလဲရှိတယ်လို့အစောရှိပိုင်းမှာပြောခဲ့တယ်လို့ပြောချင်းစရာကိစ္စမျိုးလေးဖြစ်နေတာလေယာဓုတွေတိုးလာမျိုးဝင်ငွေလမ်းကြောင်းတွေထပ်ပွင့်လာမျိုးတွေမိမိနေတဲ့ငွေကြေးပိုင်းဆိုင်ရာတွေမှာတည်တည်တာတာရလက်ကောင်းတွေရတာမျိုးတွေရဖို့ရှိပါတယ်ပြီးတော့အင်္ဂါသမီးကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလတည်းမှာမိမိလုပ်ကန်နေရတဲ့လုပ်ငန်းဝင်ထဲမ
မြှုပ်နှံမှုအစ်စ်ကမိမိအနေနဲ့လုံးဝကိုပြပြဝဝတရားရာခိုင်နှုန်းတော့လောက်ကန်လို့မကောင်းသေးပါဘူး60ရာခိုင်နှုန်းလောက်ထိမိမိအနေနဲ့စတင်ထားလို့ရပါတယ်အရန်ကိုအင်ပြအားပြနေလုံးဝပုံအော်ပြီးလောက်တာမျိုးတွေတော့ဒီတစ်ပတ်တာကာလမှာစတင်လို့မကောင်းသေးတဲ့ကာလဖြစ်ပါတယ်ပြီးတော့အင်္ဂါသမီးတွေရဲ့ငွေကြေးကန်တဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလမှာအစောအရှေ့ပိုင်းမှာပြောသလိုငွေအဝင်လဲကောင်းနေသလိုသုံးပုံပုံတစ်ပုံလောက်ကလည်းအထွက်တွေရှိနေတဲ့ကာလဖြစ်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆုံမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာမစတင်တင်သေးပါဘူးနိုင်ငံခြားသွားဖို့ကြံရွယ်နေတဲ့အင်္ဂါသမီးတွေအနေနဲ့ကတော့အမြန်ဆုံးစတင်တင်တဲ့ကာလဖြစ်ပါတယ်ကျမရဲ့အနေနဲ့အင်္ဂါသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအဆုံနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေဂရုစိုက်ပေးဖို့လိုအပ်ပါတယ်ငယ်ရွယ်သူအင်္ဂါသမီးတွေအနေနဲ့ကတော့အချိန်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာမိမိချစ်သူနဲ့မိမိပျော်ရွှင်စရာခီးမျိုးတွေတွားတတ်တဲ့ကိုယ်အနေနဲ့ဘာသာရေးကိစ္စမျိုးတွေအတူတူကလုပ်ရဖို့ရှိတဲ့ကာလဖြစ်ပါတယ်။အိမ်တော်တဲ့အင်္ဂါသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်တော်ရေးမှာငွေကြေးပိုင်းဆိုင်ရာကံကောင်းမှုတွေကြောင့်ပျော်ရွှင်စရာတွေကြုံရဖို့ရှိတဲ့ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုတော့အင်္ဂါသမီးတွေအနေနဲ့6နဲ့1ကိုပေါအောင်ထိုးပေးပါရေရရအနေနဲ့ကတော့ကိုယ့်ရဲ့အိမ်ရှိမျက်နှာစာတွေကိုစားရည်ပတ်ဖြန်းပြီးတော့မိမိရဲ့လူအိမ်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါစားရည်ဆိုတာကကိုယ့်ရဲ့ရည်တန်းတန်းထဲကိုစားလေးနက်နက်ထည့်ပြီးဖြော်ပြီးတော့အဲ့ဒီရည်ကိုပတ်ဖြန်းရုံပါပဲအိမ်ရှိမျက်နှာစာတွေကိုပတ်ဖြန်းပေးအဲ့ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားစာရရှိစေမှာဖြစ်ပါတယ်ဗျာပါတယ်ဘုရုသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ္ပကသစန်းလို့ခေါ်တဲ့နမိတ်ကပ္ပကြီးစိုးနေပါတယ်သစံတို့ခေါ်တဲ့နမိတ်ကပ္ပကြီးဆုံးနေတာဖြစ်တဲ့အတွက်ဘောရဟူသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိလောက်ကန်ဆောင်ရွက်နေရတဲ့အရာတွေကပျော်စရာတွေစိတ်ချမ်းသာစရာတွေနဲ့ဖြတ်တန်းရဖို့ရှိတယ်။ဒီတစ်ပတ်တာကာလထဲမှာကိုယ့်အနေနဲ့ပျော်စရာတွေစိတ်ချမ်းသာစရာတွေရှိသလိုကိုယ့်လောက်ကန်ရမယ့်အရာတွေကလည်းမကြခင်မှာကိုယ့်ကိုကန့်နေပြီးတော့စောင့်ဆိုင်နေတဲ့ကာလ။အဲ့တော့မိမိအနေနဲ့ပျော်ရှင်စရာရှိရလဲပျော်ရှင်ကိုယ့်လိုရမယ့်အရာတွေကိုလည်းကိုယ်ကခေါင်းထဲမှာလုံးဝကိုမေးလျော့လိုက်တာမျိုးခေါင်းထဲကိုလုံးဝမထည့်တာမျိုးတွေလုပ်လို့မရတဲ့ကာလဖြစ်ပါတယ်။အဲ့တော့ဒီတစ်ပတ်တာကာလထဲမှာဘုရုသသမီးတွေနဲ့အဓိကကတော့ကံကောင်းနေတဲ့ကာလလို့ပြောလို့ရပါတယ်။ပျော်ရှင်စရာနဲ့တွေ့ကြုံရမယ့်ကာလလို့ပြောလို့ရပါတယ်။ဘုရုသသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လို့စားဘုရုသသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိလောက်ကန်ဆောင်ရွက်နေရတဲ့လုပ်ငန်းဝင်ဝန်ထမ်းတွေအနေနဲ့လုပ်ငန်းဝင်တွေမှာမိတ်ဆွေအစ်စ်တွေရတတ်တယ်။ပြီးတော့အဲ့ဒီမိတ်ဆွေအစ်စ်တွေနဲ့အတူတော်စရာခီးမျိုးတွေလည်းတွားဖို့ရှိတဲ့ကာလဖြစ်ပါတယ်။ပြီးတော့လုပ်ငန်းဝင်တွေမှာကိုကယာတူးတိုးဖို့အတွက်စောင့်ဆိုင်နေရတဲ့သူမျိုးတွေဆိုရင်အဲ့ဒီတရင်ကောင်းတွေကြားတတ်တယ်။ဒါကတော့ထူးထူးခြားခြားအနေနဲ့ဘုရုသမီးဝန်ထမ်းတွေအနေနဲ့ကြားရမယ့်တရင်ကောင်း။ပြီးတော့ဘုရုသမီးကိုပိုင်လုပ်ငန်းလုပ်ကင်နေတဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်ကာလထဲမှာမိမိလုပ်ကင်နေရတဲ့လုပ်ငန်းပိုင်းဆိုင်ရာကတိုးတက်မှုတွေအောင်မြင်မှုတွေနဲ့အတူနောက်ထပ်ဆက်ဟိုကိုထဲကိုရှယ်ယာပါခြင်းလို့ဆိုပြီးတော့ဆက်တူပါဝင်နေတဲ့သူမျိုးတွေရဲ့ကံလန်းအညီမျိုးတွေလည်းခံရတတ်ပါတယ်။အဲ့ဒီလိုကံလန်းတဲ့အခါကျရင်မိမိအနေနဲ့လက်ခံပြီးတော့လောက်ကန်ဆောင်ရွက်ဖို့လိုအပ်တဲ့ကာလဖြစ်ပါတယ်။ပြီးတော့ဘုရိုးသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံအစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေဆိုရင်ခြေဘက်မှာလည်းပြောခဲ့သလိုစက်တူရင်းနှီးမြှုပ်နှံမှုကိစ္စတွေကိုအမြန်ဆုံးစတင်တင်တဲ့ကာလဖြစ်ပါတယ်။ကျန်တဲ့ကိစ္စတွေကတော့ပုံမှန်တိုင်းလေးပဲစတင်နေပါဦး။ငွေကြေးကံနဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလမှာငွေကြေးအဝင်ကောင်းသလိုမျိုးအထွက်ကတော်တော်လေးနည်းပြီးတော့လက်ထက်မှာဆုံးရှုံးဆောင်ပြီးဖြစ်နေတဲ့ကာလမျိုးဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့ဘုဒ္ဓဟူသားသမီးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာဆရာသမားအထက်လူကြီးကြောင့်ပညာရေးကိစ္စတွေအင်တာဗျူးကိစ္စတွေမှာအနှဲငယ်နှောင့်နှေးတာမျိုးပြဿနာဖြစ်တာမျိုးမဖြေဆိုဖြစ်တာမျိုးတွေကြုံရတတ်ပါတယ်။နိုင်ငံခြားတော့ဘုကြံရွယ်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာအမြန်ဆုံးစတင်တင်ပါတယ်။ပြီးတော့မူဝါဒပိုင်းဆိုင်ရာတွေလောက်ကင်ဖို့မူဝါဒပိုင်းဆိုင်ရာဆိုတာကအစိုးရနဲ့ပတ်သက်ပြီးတော့လောက်ကင်ဖို့လိုအပ်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့အမြန်ဆုံးရှောက်ပါကိုအတွက်အကျိုးရှိနေမဲ့ကာလဖြစ်ပါတယ်။ကျမရဲ့အနေနဲ့ကတော့ဘုရားဦးသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာနှာရည်ယိုတာမျိုးနှာစီးတာမျိုးအဲ့ဒီလိုအသေးအဖွဲကျမရဲ့ကိစ္စမျိုးတော့ပဲရှိပါတယ်။အခြေရေးနဲ့ပတ်သက်ရင်ငယ်ရွယ်သူဘုရားဦးသားသမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာမိမိတို့အနေနဲ့အမားမခံတဲ့ကာလ
တယောက်နဲ့တယောက်ကြားမှာကိုချစ်သူနဲ့ကိုနဲ့ကြားမှာလုံးဝကိုစကားလေးတောင်မှားမခံဘူးပြဿနာကြီးပေါ်ပေါက်တတ်တယ်နည်းနည်းလေးမှားလိုက်တာနဲ့ဟိုကြီးမားတဲ့ပြဿနာစီကိုဆွက်ခေါ်သွားတတ်တယ်ဘာအကြောင်းအရာမှမမေရမရှိလဲအဲ့လိုမျိုးဖြစ်တတ်တယ်အဲ့တော့ဖြစ်နိုင်မယ်ဆိုရင်ပြဿနာဖြစ်ဖို့အရေးအောင်လေးပေါ်လာပြီဆိုတာနဲ့တယောက်နဲ့တယောက်အဲ့ဒီကိစ္စကိုရပ်တန့်လိုက်ပြီးတော့ချာကောင်းတဲ့ပြောင်းရင်ပြောင်းလုံးဝမပြောဘဲနဲ့နေနေအဲ့လိုမျိုးနဲ့ဖြတ်တန်းဖို့လိုအပ်ပါတယ်ပြီးတော့ဘုရုသမီးအိမ်အောင်တဲ့တွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးပြဿနာလေးပေါ်ပေါက်တက်တယ်အဲ့ဒီအိမ်အောင်ရေးပြဿနာကကိုယ့်ရဲ့အိမ်အောင်ဘက်ရဲ့စီကနေပြီးတော့ကိုယ့်ရဲ့နောက်ွယ်မှာရှုပ်ထွေးထားတဲ့ကိစ္စတွေကိုအကြောင်းပြုပြီးတော့ပြဿနာလေးတွေပေါ်ပေါက်ဖို့ရှိပါတယ်ထီတော့မယ်ဆိုတော့ဘုရုသမီးတွေနဲ့ကိုယ်နဲ့ရှစ်ကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့ဖုံးကြီးတစ်ပါးပါးကိုမိမိအနေနဲ့ကိုယ့်အိမ်မှာချက်ပြုတ်တဲ့စွန်းလောင်းတူပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုတ်ပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရရတာရရှိနေမှာဖြစ်ပါတယ်ဗျာကျားသာရီတာသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ်ပြားက The Wall လို့ခေါ်တဲ့နမိတ်ကပ်ပြားကြီးစိုးနေပါတယ် The Wall လို့ခေါ်တဲ့နမိတ်ကပ်ပြားကြီးစိုးနေတာဖြစ်တဲ့အတွက်ကျားသာရီတာသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာမိမိအနေနဲ့ကိုယ့်အနေနဲ့စိတ်ချမ်းသာစရာတွေကိုလိုချင်တဲ့အရာတွေကိုရည်မှန်းထားတဲ့ပန်းနိုင်တွေအရာအလုံးပြေဝခြင်းမျိုးကိုအဓိကရည်ညွှန်းနေပါတယ်အဓိကကဒီရဘတာကာလမှာကြာသာရေးသားမီးတွေအနေနဲ့ဘာသာရေးနဲ့ပတ်သက်ပြီးတော့မိမိအနေနဲ့လောက်ကင်ဖြစ်မယ်ပြီးတော့အဲ့ဘာသာရေးနဲ့ပတ်သက်ပြီးတော့ကိုယ်အနေနဲ့စိတ်ကူးဆုံးဖြတ်ချက်တစ်ခုကိုဆုံးဖြတ်မိတာမျိုးတွေဖြစ်နေတယ်အဲ့ဒီဆုံးဖြတ်ချက်စိတ်ကူးတွေကကိုယ့်ရဲ့ဘဝလမ်းကြောင်းမှာလုံးဝကိုရေရှည်မှာအထောက်ပံ့ဖြစ်စေမယ့်အကြောင်းတရားမျိုးတွေဖြစ်နေတတ်ပါတယ်ပြီးတော့ကြာသာရေးသားမီးဝန်ထမ်းတွေအခြေခံလူလန်းစားတွေလက်လို့စားကြာသာရေးသားမီးတွေအနေနဲ့လုပ်ငန်းဝန်ထမ်းမှာဇာတ်ဥတို့တာမျိုးဝန်ငွေတို့တာမျိုးတွေဖြစ်တတ်တယ်တခုရှိတာကကိုယ့်ကိုနောက်ွယ်ကနေပြီးတော့ချောင်းချောင်းတိုက်ခိုက်တာမျိုးတွေအဲ့ဒီလူမျိုးတွေလည်းပေါ်ပေါက်တတ်ပါတယ်ပေါ်ပေါက်တယ်ဆိုတာကအရင်ကတည်းကလည်းရှိတယ်ဒါပေမဲ့အရင်ကကိုယ်ကသတိမထားမိတာမျိုးဒီအချိန်ဒီကာလကြာတော့မှကိုယ့်ကိုဘယ်သူကတော့မလိုလားဘူးဘယ်သူကတိုက်ခိုက်နေရတော့ပေါ်ပေါက်တင်းတင်းကိုကိုယ်တဲတဲကွက်ကွက်တီးလိုက်ရတာမျိုးအဲ့လိုမျိုးတွေဖြစ်နေတယ်ပြီးတော့ကြာသာရေးသားမီးတွေနဲ့လုပ်ငန်းကွန်တွေမှာရတဲ့ကောင်းနေရတဲ့လိုကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုရင်တော့ဝင်ငွေကောင်းပြီးတော့လုပ်ငန်းအစ်စ်တွေတိုးချဲ့မယ်ဆိုရင်အများဆုံးတိုးချဲ့တဲ့ကာလဖြစ်ပါတယ်ပြီးတော့ကြာသာရေးသားမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူမျိုးတွေဆိုရင်လည်းဒီရဘတာကာလမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုအများဆုံးဖော်ဆောင်တင်ပါတယ်ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ရင်ဒီရဘတာကာလဟာကြာသာရေးသားမီးတွေနဲ့ငွေကြေးအဝင်ကောင်းတွေကိုရှိတဲ့ကာလလည်းဖြစ်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာအမျိုးသမီးတဦးရဲ့အထောက်ပံ့ကိုကောင်းကောင်းမွန်မွန်ကိုရရှိဖို့ရှိတဲ့အတွက်ပညာရေးကိစ္စအင်တာဗျူးကိစ္စတွေအများဆုံးစတင်တင်ပါတယ်နိုင်ငံခြားသွားဖို့ကြံရွယ်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာစတင်မဲ့အပိုင်းမှာမိမိအနေနဲ့ကိုကဥမာအေဂျင့်တွေနဲ့ဆက်သွယ်ပြီးတော့လုပ်ကြရမယ်ဘယ်အေဂျင့်ကိုအဲ့ရမလဲမသိဘူးဖြစ်နေတယ်ဟိုအဆင်ပြေပါမလားဘယ်ဒီအေဂျင့်ကိုအဆင်ပြေဟိုအေဂျင့်ကအဆင်ပြေအဲ့လိုမျိုးရွေးချယ်တဲ့အပိုင်းတွေမှာဆိုင်ဘောရဲ့အကြောင်းတွေမှာရွှေရောင်ပါတာမျိုးတွေပြီးတော့အမျိုးသမီးတယောက်ဥဆောင်တာမျိုးတွေအမျိုးသမီးတယောက်ရဲ့နာမည်မျိုးတွေကိုလောက်ထားတဲ့အေဂျင့်မျိုးတွေနဲ့အဓိကပတ်သက်ဆက်သွယ်တင်တဲ့ကာလဖြစ်ပါတယ်ကျန်တဲ့ဟာတွေမျိုးဆိုရင်တော့မိမိနေနဲ့ခေတ္တခဏလက်ဆောင်ထားဖို့လိုပါတယ်ပြီးတော့ကြာသာရေးသားသမီးကျမရဲ့အနေနဲ့ကဒီဘက်တာကာလထဲမှာကိုလက်နာကျင်ကြိုက်ခဲတာမျိုးအေးမီးတို့မျိုးဝေဒနာမျိုးတွေခံစားဖို့ရှိပါတယ်ငယ်ရွယ်သူကြာသာပြေးသားသမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့တငယ်ချင်းမိတ်ဆွေကြောင့်အခြေရေးပိုင်းမှာပြဿနာပေါ်ပေါက်တတ်ပါတယ်အဲ့ဒီပေါ်ပေါက်တဲ့ပြဿနာကမိတ်ဆွေတငယ်ချင်းကိုအကြောင်းပြုပြီးတော့တယောက်နဲ့တယောက်ကြာမှာပြဿနာလေးတွေပေါ်ပေါက်တတ်ပါတယ်ဒါပြန်ခေတ္တခဏပါပဲပြန်ပြီးတော့အဆင်ပြေသွားပါလိမ့်မယ်အိမ်အောင်တဲ့ကြာသာပြေးသားသမီးတွေအနေနဲ့ကတော့ဘာသာရေးနဲ့ဆိုင်တဲ့ခီးမျိုးတွေတော့တတ်တယ်ပြီးတော့လူကြီးမိဘတွေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာစရာကိစ္စမျိုးတွေဖြစ်ဖို့ရှိပါတယ်ထီထုံးမယ်ဆိုတော့ကြာသာပြေးသားသမီးတွေအနေနဲ့ငားနဲ့6ကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့ကိုယ့်ရဲ့အိမ်ဖေးအားမှာဖေးအားတောက်တော်ရေခွက်တွေကိုတန်ရှင်းစေကျော်ပြီးတော့တောက်တော်ရေ6ခွက်လှူပေးပါအဲ့ဒါဆိုရင်ကိုယ့်စီကိုကောင်းသောကံကြရတာရရှိစေမှာဖြစ်ပါတယ်ဗျာဒီလေအတွက်ဖြစ်ပါတယ်တောက်ကြသားသမီးတွေအနေနဲ့ဒီဘက်တာကာလာတွေမှာကြီးစိုးနေတဲ့အာယုံနမိတ်ကပ်ပြားကသဆန်းလို့ခေါ်တဲ့နမိတ်ကပ်ပြားကြီးစိုးနေပါတယ်သဆန်းလို့ခေါ်တဲ့နမိတ်ကပ်ပြားကြီးစိုးနေတာဖြစ်တဲ့အတွက်တောက်ကြသားသမီးတွေနဲ့ဒီဘက်တာကာလာထဲမှာမိမိအနေနဲ့ကိုလှုပ်တဲ့အရာတွေကိုလှုပ်မယ်လို့စိတ်ကူးတဲ့အရာမျိုးတွေကိုလုံးဝကိုဆုံးဖြတ်မိတဲ့ကာလအဲ့ဒီဆုံးဖြတ်ချက်တွေအားလုံးကလည်းကိုအတွက်ပျော်ရွှင်စရာတွေကိုအနေနဲ့စိတ်ချမ်းသာစရာတွေကိုဖြစ်စေတတ်တယ်အဲ့တော့ဒီတစ်ပတ်ကာလတိုင်းမှာတောက်ကြသားသမီးတွေအနေနဲ့ဘာကိုလှုပ်ဆောင်မလဲဘာကို
ကိုကတွေးတော့နေလေအဲ့ဒီအရာအញ្ញံတော့အကောင့်နဲ့ပေါ်ပြီးတော့ဆုံးဖြတ်ဖို့လိုအပ်တယ်မဆုံးဖြတ်ဘဲနဲ့ဒီတိုင်းပဲခြေတုံချက်တုံနဲ့စဉ်းစားရိုးစဉ်းစားနေတာမျိုးဆိုရင်တော့ဒီတစ်ပတ်ကာလကြော်လွန်သွားတာဆိုရင်တော့နစ်နာသွားလိမ့်မယ်အဲ့တော့ဒီတစ်ပတ်ကာလထဲမှာကိုဆုံးဖြတ်တဲ့အရာတွေကိုတွေးတဲ့အရာတွေကိုအញ្ញံဆုံးအကောင့်ထဲပေါ်ဖို့လိုအပ်ပါတယ်ပြီးတော့နောက်တစ်ခုရှိတဲ့အရာကတောက်ကြသားမိရဲ့အနေနဲ့ကျမ်းမာရေးပိုင်းနဲ့ပတ်သက်ပြီးတော့ခေါင်းမူးတာမျိုးခေါင်းကြိုက်တာမျိုးအဲ့ဒီဝေဒနာလေးတော့ခံစားဖို့ရှိပါတယ်အယံကိုကိုကစဉ်းစားလေပို့ပြီးတော့အဲ့ဒီအာယုံရောနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေပို့ပြီးတော့ဖြစ်ပွားဖို့ရှိတဲ့ကာလဖြစ်ပါတယ်အဲ့တော့စဉ်းစားခြင်းတွေလည်းရှော့ချဖို့လိုပါတယ်ပြီးတော့တောက်ကြသားမိဝန်ထမ်းတွေအခြေခံလူတန်းစားတွေလောလောဆယ်တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်ကာလမှာလုပ်ငန်းဝင်ထဲမှာပျော်ရွှင်စရာကြီးနဲ့ကြုံရတတ်တယ်မိမိအနေနဲ့ကိုယ့်ရဲ့လုပ်ဖို့ခံမဲ့တွေရဲ့ကိုယ့်အပေါ်ကိုလိုလားတဲ့အပြုမူတွေပြီးတော့ကိုယ့်ရဲ့အလုပ်တွေကိုဝိုင်းဝန်းကူညီမှုတွေကြောင့်စိတ်ချမ်းသာဖို့ရှိတယ်။တကူရှိတာကနာမည်မှာဗုဒ္ဓဟူးနာမည်ပါတာမျိုးရပါလေရောက်လာဝါဆိုတဲ့ဗုဒ္ဓဟူးနာမည်ပါတာမျိုးဗုဒ္ဓဟူးသားသမီးမျိုးအဲ့ဒီလူမျိုးတွေနဲ့တော့ပြည်နာအနေငယ်ပေါ်ပေါက်တက်ပါတယ်။ဒါပေမဲ့ပြည်နာကတည်တည်ပိုးပဲလေးပါပဲ။ပြီးတော့တောက်ကြသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကင်နေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်ကာလနဲ့မှာမိမိလုပ်ကင်နေရတဲ့လုပ်ငန်းပိုင်းကိုအနီးအနားမှာကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့အနီးအနားလူတွေရဲ့နှောက်ယှက်မှုလေးတွေတွေ့ကြုံရတတ်ပါတယ်။ဒါပေမဲ့အဲ့အနှောက်ယှက်တွေလည်းမိမိတို့အနေနဲ့ကြော်လွားသွားနိုင်ဖို့ရှိပါတယ်။ပြီးတော့တောက်ကြသားသမီးရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့သူတွေဆိုတော့ဒီတစ်ပတ်ကာလမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုအမြန်ဆုံးဖော်ဆောင်တင်ပါတယ်။ပညာရေးကိစ္စ interview ကိစ္စဖြေဆိုမဲ့တောက်ကြသားသမီးတွေဆိုတော့ဒီတစ်ပတ်ကာလမှာအမြန်ဆုံးစတင်တင်ပါတယ်။ကိုယ့်ကိုပူညီမဲ့သူမျိုးတွေပေါ်လာဖို့ရှိပါတယ်။နိုင်ငံခြားတော်ဖို့ကြံရည်နေတဲ့တောက်ကြသားမီးတွေဆိုရင်တော့ဒီတစ်ပတ်တာကာလမှာစာရွက်စာတမ်းတွေကြောက်ရှက်တတ်ပါတယ်။အဲ့တော့မိမိရတင်ဖို့အတွက်လှုပ်ထားတဲ့အရာမျိုးတွေကိုယ့်အတွက်ကိုယ့်ရဲ့အချက်လက်တွေအဲ့ဒီစာရွက်စာတမ်းပိုင်းတွေကြောက်ရှက်တာမျိုးတွေကြောင့်နိုင်ငံခြားတော်ဖို့ကိစ္စတွေမှာအနိုင်ငယ်နှောင့်နှေးကြံ့ကြဖို့ရှိပါတယ်။ကျမ်းမာရေးနဲ့ပတ်သက်ရင်တော့တောက်ကြသားမီးတွေနဲ့အစိုးရရှေ့ပိုင်းမှာပြောသလိုအာယုံကြောနဲ့ပတ်သက်တဲ့ဝေဒနာတွေခေါင်းမူးခေါင်းကြိုက်တွေအဲ့လိုမျိုးတွေကိုကျူးဆိုက်ပေးဖို့လိုပါတယ်။ငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့ကတော့အချိန်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာဆုံးဖြတ်ချက်တွေကအရန်ကိုဝေဝါးနေတတ်တယ်၊ဒုရဖြစ်စရာဖြစ်နေတတ်တယ်။ကိုယ်နဲ့ဒီကိုယ့်ရဲ့ချစ်သူနဲ့ရှေ့ဆက်သွားလို့ဖြစ်ပါမလား။ဒီနေရာမှာပဲလမ်းခွဲလိုက်ရမလား၊ရက်တန်လိုက်တင်လား။အဲ့လိုမျိုးတွေနဲ့ဆုံးဖြတ်ချက်တွေဝေဝါးတတ်တယ်။မိမိအနေနဲ့ပြီးတော့နောက်ထပ်ရွေးချယ်စရာအစ်စ်မျိုးတွေလည်းပေါ်ပေါက်လာဖို့ရှိပါတယ်။အဲ့တော့ဒီတစ်ပတ်တာကာလထဲမှာတောက်ကြသားမိငယ်ရွယ်သူတွေအနေနဲ့အခြေအနေနဲ့ပတ်သက်ရင်ဆုံးဖြတ်ချက်တွေဝေဝါးစရာတွေနဲ့ရွေးချယ်စရာအစ်စ်တွေပေါ်နေတဲ့ခြေထဲမှာစိတ်တွေရှုပ်ထွေးရတတ်တဲ့ကာလဖြစ်ပါတယ်။အိမ်အောင်တဲ့တောက်ကြသားမိတွေအနေနဲ့ကတော့အိမ်အောင်ရေးနဲ့ပတ်သက်ရင်သားသမီးရည်ရွယ်နာလိုချင်တဲ့သူမျိုးတွေဆိုတော့သားသမီးရည်ရွယ်နာရဖို့တရင်ကောင်းနေကြားတတ်တဲ့ကာလဖြစ်ပါတယ်။ကျန်တဲ့ပုံမှန်အိမ်အောင်ရေးတွေအနေနဲ့ကတော့ဒီတစ်ပတ်ကာလဟာတန်ကောင်းတဲ့အိမ်အောင်ရေးလိုပဲပြောလို့ရတဲ့ကာလဖြစ်ပါတယ်။ထီထွန်းမယ်ဆိုရင်တော့တောက်ကြသားမိတွေနဲ့ကိုယ်နဲ့တစ်ကိုပေါအောင်ထိုးပေးပါရေတရားအနေနဲ့ကတော့အိမ်ဖျားမှာငါးကြော်နဲ့ဆွန်းတော့ဖျားကိုလှူဒန်းပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါရဲ့ဗျာစနေသားမိတဲ့အနေနဲ့ဒီတစ်ပတ်ကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကတ္တကအမ်ပါရာလို့ခေါ်တဲ့နမိတ်ကတ္တကြီးစိုးနေပါတယ်အမ်ပါရာလို့ခေါ်တဲ့နမိတ်ကတ္တကြီးစိုးနေတာဖြစ်တဲ့စနေသားမိတဲ့အနေနဲ့ဒီတစ်ပတ်ကာလထဲမှာကိုယ်လုံးသမျှ၊ကိုင်သမျှကိစ္စတွေမှာအကျိုးဖြစ်ထွန်းခြင်းကိုအဓိကရည်ညွှန်းနေပါတယ်။မိမိအနေနဲ့ဘာကိုပဲလှုပ်ဆောင်လှုပ်ဆောင်အကျိုးဖြစ်ထွန်းဖို့ရှိတယ်။ဘာမှမလုပ်ရင်တော့ဘာမှဖြစ်ဖို့မရှိဘူး။ဒါပေမဲ့တစ်ခုရှိတာကစနေသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကိုလုံနေတဲ့အရာတွေ၊ကိုရှောက်နေတဲ့အရာတွေ၊ကိုသွားနေတဲ့အရာတွေမှာတည်တည်ချာချာစီမံခန့်ခွဲနိုင်တဲ့အခြေအနေမျိုးတွေနဲ့အကျိုးဖြစ်ထွန်းဖို့ရှိတာ။ဘယ်မှတာနဲ့အကျိုးဖြစ်ထွန်းတာမလို့မဟုတ်ဘူး။တည်တည်ချာချာစီမံဖြစ်ပြီးတော့မှဖြစ်ထွန်းတာမျိုးတွေ။အဲ့တော့အဓိကကပြီးတော့စနေသားသမီးဝန်ထမ်းနေအခြေခံလွယ်လိုက်လောလောဆယ်စနေသားမိရဲ့ထက်မှာဝန်ထမ်းနေအနေနဲ့ကိုယ့်ရဲ့ဌာနတွင်းမှာနာမည်ကောင်းနေရတဲ့အထက်သူကြီးတွေမျက်နှာပါသာပေးခြင်းမျိုးတွေခံရတဲ့တိတိတသာကိုဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခွင်ထဲမှာအယံကိုအစဉ်ချောနေတတ်တယ်မိမိအနေနဲ့ယာရုယာရန်ကံကိစ္စတွေနဲ့ပတ်သက်ပြီးတော့ယာရုတိုးဖို့အတွက်ကိုစောင့်ဆိုင်းနေရတဲ့စနေသားမိမျိုးတွေဆိုရင်တရင်ကောင်းနေကြတတ်တယ်ယာရုတွေတိုးတတ်တယ်ပြီးတော့ဌာနကောင်းတွေကိုကိုကပြောင်းရွှေ့ဖို့အတွက်ကိုစတင်ထားတဲ့မျိုးတွေဆိုရင်လည်းအဲ့ကြောင်းလဲအတွက်ခွင့်ပြုတဲ့သတင်းမျိုးတွေခွင့်ပြုစာမျိုးတွေကိုရရှိတတ်တဲ့ကာလဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်ကာလထဲမှာစနေသားသမီးတွေအနေနဲ့ကောင်းမွန်တဲ့ကိစ္စမျိုးတွေနဲ့အကျိုးဖြစ်ထွန်းဖို့ရှိသလိုတစ်ခုသတိထားမယ့်ကိစ္စကမိမိကချက်ထွင်တဲ့ကိစ္စမျိုးတွေကိုတော့လုတ်ကင်တာထက်ဆိုင်ရင်မိမိလုံရဲ့အရာတွေကိုပို့ပြီးတော့အားစိုက်ဖို့ပို့ပြီးတော့လမ်းညွှန်ထားပါတယ်
ဘယ်လိုပုံစံမျိုးလဲဆိုရင်အခုကိုကလက်ရှိအလုပ်တစ်ခုကိုလုပ်နေတယ်ဒီအလုပ်ပြင်နောက်ထပ်အလုပ်တစ်ခုကိုထပ်လုပ်မယ်လို့ကြံရွယ်တာထပ်ဆိုင်လက်ရှိအလုပ်ကိုပဲထပ်ပြီးတော့အားထည့်တာမျိုးတွေအဲ့လိုဆိုရင်ပို့ပြီးတော့အကျိုးဖြစ်ထွန်းစေဖို့ရှိပါတယ်ဒါကတဲတော့ရဲ့လမ်းညွှန်မှုပါပြင်ပကိစ္စကိုနောက်ထပ်အလုပ်အစ်တွေကိုချက်ထွန်းတာမျိုးတွေရတယ်မကောင်းမှမဟုတ်ပါဘူးကောင်းပါတယ်လုပ်လို့ရပါတယ်ဒါပေမဲ့ပို့ကောင်းတဲ့အရာကတော့လက်ရှိအလုပ်မှာပဲပို့ပြီးအားထည့်ခြင်းမျိုးကပို့ကောင်းပါတယ်ပြီးတော့စနေသားမီကိုယ်ပိုင်လုပ်ငန်းလုပ်ငန်းနေရတဲ့သူမျိုးတွေဆိုရင်လည်းအစိုးရပြောသလိုမျိုးပဲမိမိရဲ့လုပ်ငန်းလက်ရှိလုပ်ငန်းအပေါ်မှာထပ်ပြီးတော့အားထည့်ထားပါလက်ရှိလုပ်ငန်းကလည်းအောင်မြင်ဖို့လည်းရှိနေတယ်လက်ရှိဒီကတပတ်တာကာလထဲမှာလည်းအကျိုးမြတ်ကောင်းတွေရဖို့ရှိနေတဲ့ကာလဖြစ်ပါတယ်ပြီးတော့စနေသားသမီးငွေကြေးကန်နဲ့ပတ်သက်ရင်တော့ဒီတပတ်တာကာလထဲမှာငွေအဝင်ကောင်းတွေကိုရှိတဲ့ကာလဖြစ်ပါတယ်အထက်ကမရှိသလောက်ကိုနည်းပြီးတော့လက်ထဲမှာငွေမြဲဖို့စုမိဆောင်မှုကိုရှိတဲ့ကာလဖြစ်ပါတယ်ပြောစနေသားမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုခြင်းတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာဆရာသမားတွေရဲ့ကူညီမှုတွေကိုရရှိတတ်ပါတယ်အင်တာဗျူးကိစ္စဆိုရင်လည်းအလုပ်ကိစ္စနဲ့ပတ်သက်ပြီးတော့ကိုကအလုပ်လိုချင်တဲ့အင်တာဗျူးတော်ရောက်ဖြေဆိုမယ်ဆိုရင်လည်းဖြေဆိုတယ်ဆိုတာကဟန်ပြပဲကိုကိုကူညီမဲ့ဆရာသမားတွေပေါ်ပေါက်လာတာတတ်ပါတယ်အဲ့တော့အလုပ်လျှောက်မဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာအများဆုံးလျှောက်ပါအများဆုံးအလုပ်ကံနဲ့ပတ်သက်ပြီးတော့စတင်ပါပြီးတော့နိုင်ငံခြားသွားဖို့ကြံရည်နေတဲ့သူမျိုးဆိုရင်လည်းဒီတစ်ပတ်တာကာလမှာအများဆုံးစတင်တင်ပါတယ်နိုင်ငံခြားဖြီးလန့်ကိစ္စတွေအတွက်အထောက်ပံ့ကောင်းတယ်အများကြီးရဖို့ရှိပါတယ်ကျမ်းမာရေးနဲ့ပတ်သက်ရင်တော့ခါနာတဲ့ဝေဒနာမျိုးလေးတွေခံစားဖို့ရှိပါတယ်ငွေရသူစနေသားသမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလမှာအနှဲငယ်စိတ်လေနေဖို့ရှိတယ်အခြေရေးအပေါ်မှာအာယုံမရပဲနဲ့တခြားကိစ္စတွေအပေါ်မှာမိမိအနေနဲ့စိတ်အာယုံတွေပြန့်လွင့်နေပြီးတော့အခြေရေးပိုင်းမှာပြဿနာလေးပေါ်ပေါက်တတ်ပါတယ်အိမ်တော်တဲ့စနေသားမီးတွေအနေနဲ့ကဒီဘက်တာကလာမှာငွေကြေးနဲ့ပတ်သက်တဲ့ကိစ္စမျိုးလေးတွေအတွက်အနှဲငယ်ဖိအားကိစ္စမျိုးလေးဖြစ်ဖို့ရှိပါတယ်ထီထွန်းမယ်ဆိုတော့စနေသားမီးတွေနဲ့လေးနဲ့တုံညကိုပေါအောင်ထိုးပေးပါရေဒီယာအနေနဲ့ကတော့နှက်အစာကျွေးပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုတ်ပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာ